ဂရမအခန်း21ရဲ့ပတ်ထူးကိုစပြီးတော့လေ့လာကြည့်အောင်เนาะပတ်ထူးကတော့ဆိုလိုကျောင်းသားတွေရဲ့မင်းသားစာအုပ်ဆိုရင်စာမျက်နှာဟယာခူဟာချီဂျူးမှာရှိပါတယ်ဟယာခူဟာချီဂျူးကိုလှန်ထားမှာဖြစ်ပါတယ်နော်အဲ့မှာဆိုလို့ရှိရင်ဆိုလိုလန်ရှူအေလန်ရှူအေမှာဆိုလိုအီချီဘန်ကိုစဖတ်ကြည့်အောင်သူကဘာနဲ့ပြောထားလဲဆိုတော့တိုအိုမိုယီမတ်စ်နဲ့ရှင်းပြထားပါတယ်တိုအိုမိုယီမတ်စ်ရဲ့အဓိပ္ပာယ်ကလို့ထင်တယ်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်နော်အဲ့ဒါဖတ်ကြည့်အောင်ワルシワ明日アメが降ると思います。ကျွန်တော်မနေ့ဖြစ်မိုးရမယ်လို့ထင်တယ်။နော်။နောက်တစ်ခု။ワルシワサルさんはゴルフをしないと思います。ကျွန်တော်ကサルさんကောင်းမရဘူးလို့ထင်တယ်။サルさんကောင်းမရဘူးလို့ကျွန်တော်ထင်တယ်အဲ့လိုပြောတာပေါ့နော်။နောက်တစ်ခု။ワルシワヤマダさんはもう帰ったと思います。ကျွန်တော်ကရမရဆန်ပြန်သွားပြီလို့ထင်တယ်နော်ရမရဆန်ပြန်သွားပြီလို့ထင်တယ်ခါအက်တာဆိုတော့ဒီဖုစုကဲပြောင်းပြီးသားသူတို့အမူအမင်းနဲ့တခါလဲဆက်လို့ရတယ်ဟုတ်ပြီနော်နောက်တစ်ခုဘာရရှိဝအာရှတာဆာမွီတို့အမူအမင်းကျွန်တော်ကလည်းဖြင့်အေးမယ်လို့ထင်တယ်နော်အဖုစုကဲတွေပဲကလုံးနောက်တစ်ခုဘာရရှိဝအာရှတာမိုအီတန်ခီဒါတို့အမူအမင်းကျွန်တော်ကလည်းဖြင့်လဲပဲရတဲ့ဥဒုကောင်းမယ်လို့ထင်တယ်။အဲဆိုရင်ဆိုတော့ဒါဖူစုခဲတွေအားလုံးကိုတိုးအမိုးအမတ်စနဲ့ဆက်လို့ရတယ်ဆိုတဲ့အကြောင်းနော်သူကရှင်းပြသွားတာဖြစ်ပါတယ်။ကဲနံပါတ်1လဲထုံနည်းလည်းကောင်းပဲ။ကဲနံပါတ်2ကိုဖတ်ကြည့်အောင်။ညနိဗ္ဗာန်။ဝရရှိဝဥမာဝါယခုနိတဆုတိုးအမိုးအမတ်စ။မြင်းနေရအတုံးဝင်နေလို့ကျွန်တော်ထင်တယ်။နော်အဲ့တော့ဒီထဲမှာပါတယ်ခိုးရိုးပါတွေကတော့ရထားပြီးသားဖြစ်ရတော့မယ်နော်ခိုးရိုးပါတွေယခုနိတဆုဆိုပြရလာတယ်ယခုနိတချင်းမစကလာတယ်ဟုတ်ပြီနော်ဖူစုကဲပြောင်းလာတာနောက်တစ်ခုဝါရှိဝခရိုမိုဝါစိုးတိုတဲ့အဆိုဘာနာခဲလဘာနာရာနိုင်တိုအမူအီမတ်ကျွန်တော်ကခရိုမိုဝါဆိုကလေးတွေဟာစိုးတိုတဲ့အပြင်မှာအဆိုဘာနာခဲလဘာနာတွေမှာနာရီမဆန်းနေလာတယ်နော်နာရာနိုင်ဖြစ်သွားပြီဒီမှာတော့ဖူစုကဲပြောင်းလိုက်တာအဆိုဘာနာခဲလဘာနာရာနိုင်တိုအမူအီမတ်အဆိုဘီမတ်ကလာတာဆိုတဲ့ကြောင့်မကစားလို့မရဘူးကလေးဆိုတာအပြင်မှာကစားကိုစားရမယ်လို့ကျွန်တော်ထင်တယ်အဲ့လိုပြောတာနော်ဘာဖြစ်လို့လဲဆိုတော့ကလေးတွေကအပြင်မှာကစားမှတာမှာပါနော်အများတဲ့အိမ်ထဲမှာပဲရှိနေတယ်တိုက်ပုံမှာပဲရှိနေတယ်ဆိုရင်ဒါကလေးတွေကပြောင်းညံ့သွားလိမ့်မယ်အပြင်မှာကစားမှတာမှာဖြစ်ရတဲ့ကြောင့်သူကအဲ့ဒါကိုပြောတာနော်နောက်တစ်ခုဝါရရှိဝမန်ဂါဝအမှုရှိရိုတိုမူမတ်ကျွန်တော်မန်ဂါကာတွန်းတွေဟာစိတ်ဝင်စားဖို့ကောင်းတယ်လို့ထင်တယ်နော်ကာတွန်းတွေဟာစိတ်ဝင်စားဖို့ကောင်းတယ်လို့ကျွန်တော်ထင်တယ်အဲ့လိုပြောတာနော်အဲ့ဒါကဘာရှိဝခဲတိုင်းဝဘန်ရီဒါတို့အမူအမတ်နော်ဘန်ရီနာကနေလာတာဖူစုကဲပြောင်းလာတဲ့ဘန်ရီဒါဟုတ်နော်ဖုန်းတွေရတဲ့အဆင်ပြေတယ်လို့ထင်တယ်နောက်တစ်ခုဘာရှိဝခါရင်တော့ဟာနာရှိဝဟွန်ဒိုဒါတို့အမူအမတ်ကျွန်တော်ကခါရင်တော့ဟာနာရှိဆိုတော့သူ့ရဲ့စကားသူ့ရဲ့ပြောစကားတွေဟွန်ဒိုတကယ်နော်ဟွန်ဒိုဒါတကယ်လို့ထင်တယ်သူပြောတဲ့စကားတွေကတကယ်လို့ထင်တယ်တဲ့ဟုတ်နော်โอเคဒါကတော့ omoi mass to omoi mass ကိုသူရှင်းပြသွားတာဖြစ်ပါတယ်ကဲစမ်းပန်းကိုကြည့်အောင်စမ်းပန်းကတော့ to e မရှိတာကိုသူရှင်းပြမှာဖြစ်ပါတယ်ဝါရရှိဝခါချောနီခန်းရှာကိုရမယ်လို့ to e မရှိတာကျွန်တော်ကတော့နော်ခါချောကိုကုမ္ပဏီကနေရမယ်လို့နှုတ်ထွက်မယ်လို့ပြောခဲ့ပါတယ်ဝါရရှိဝခါချောနီクルマを持っていないと言いました。クルマを持っていないと思い言いましたから、カーユラリもしうと言ってばれ。ワルシワカチョニモシリオスクタと思いスクタと言いましたから、シリオアチェレサイエサナニをスクタと言いました。だ、ぴゅろびとわび、アチェレサイエサナニをぴゅろびとわびと言ってばれ。ワルシワカチョニ休みが欲しいと言いました。なやるじねえとပြောခဲ့ပါတယ်။ဟုတ်ပြီနော်။ဒါလေးကတော့ဘာသာပြန်တက်ရတော့မယ်နော်။ဆက်စပ်ဒီမှာဘာသာပြန်ပြရွာရဲဆိုတာဒါចောင်းသားတွေကိုចောင်းသားတွေလည်းပဲသဘောပေါက်မယ်။နားလည်မယ်ဘာသာပြန်တက်မယ်လို့ဆက်စပ်ယူဆတယ်ဟုတ်ပြီနော်။ဘာဖြစ်လို့ဆိုတော့ကိုလိုပါတွေကြက်ထားပြီးသားဖြစ်နေတယ်ကြောက်နော်။နောက်တစ်ခု私はカチョニスリガスキタと言いました。スリガスキタと言いました。ငါများရတာကြိုက်တယ်လို့နော်ခါချိုပြောခဲ့ပါတယ်ရမယ်နော်အဲဆိုနှစ်မျိုးရှိသွားပြီတို့အိုမူအီမတ်ရဲ့တို့အီမတ်တိုင်ဟုတ်နော်
ကဲရုံပန်းရုံပန်းတော့တေလျှော့တေလျှော့မှာဓာတ်တေလျှော့မရှိဘူးကျန်တဲ့ဖူစုခဲတွေတေလျှော့ရှိတယ်ဟုတ်နော်အရှိတာပါတီနီခရုတေလျှော့နောက်ပြန်ပါတီလာမယ်မှလားဦးတဲရတဲ့ခုံးစတုကအတ္တတေလျှော့ဖျားเจ้าမှာဂီတပွဲရှိခဲ့တယ်မလားဦးစကဝါတဝဲမနူကဦးရှိတေလျှော့ อุสากาซาซิอาริกาเนี่ยล่ะရှိတယ်မလားအရှိတဝါရဇမိတေလျှော့မနေ့ဖြစ်နားမယ်မလားဟုတ်ပြီနော်အာဆိုဒါကတော့လမ်းရှူအေဖြစ်ပါတယ်လမ်းရှူအေပြီးတော့ចောင်းသားတွေကဘုန်းခဲတို့ရေဘုန်းတို့ကိုဘောင်းမှာဖြစ်ပါတယ်အစာမင်းတာចောင်းသားတွေရဲ့မင်းသားစာဦးစာမင်းသားဆိုလို့ရှိရင်တော့အဲဆိုလို့ဖျက်ခုနနာဂျူဟာချီဦးတွားရအောင်နော်ဖျက်ခုနနာဂျူဟာချီအဝေး ドマレルベスジアバダマピャンピャロノファファピャロ1番私は明日雨が降ると思います私は明日雨が降ると思います2番私は父に留学したいと言いました私は父に留学したいと言いました3番 スカレタでしょ?スカレタでしょ?合わせたわ、なぜ?ナンバー1番。皆さんはどこですか?多分もう帰ったと思います。多分それは結果を変えないね。な、こう技だべめ。皆さんはどこですか?多分もう帰ったと思います。2番。 皆さんはこのニュースを知っていますか?いいえ、知らないと思います。皆さんはこのニュースを知っていますか?いいえ、知らないと思います。3番、仕事と家族とどちらが大切ですか?どちらも大切だと思います。仕事と家族とどちらが大切ですか? どちらも大切だと思います。4番、日本についてどう思いますか?物価が高いと思います。日本についてどう思いますか?物価が高いと思います。5番、食事の前にお祈りをしますか?いいえ、しませんが、 いただきますと言います。食事の前にお祈りをしますか?いいえ、しませんが、いただきますと言います。6番、かぐや姫はスキへ帰らなければならないませんと言いました。そしてスキへ帰りました。終わり。終わり?お母さん、私もスキへ行きたいよ。 6番かぐや姫はスキへ帰らなければならないませんと言いました。そしてスキへ帰りました。終わり。終わり。お母さん、私もスキへ行きたい。だからボミリーを呼びやにやな。なつみりが、かぐや姫なつみりが、とラガバリを呼びやにやろう。ぐるを呼びやれそうで、ちゃうんぴょら。な。ぴろとラガバリを呼びやんとわれ。ぴとわび。終わり。ほうな。 え、ビドアビラ、お母さん。ほな。あら、とれべ。長場を問わじね。あるり。な、ボンビンリピョニアピパレ。7番。会議で何か意見を言いましたか?はい。無駄なコピーが多いと言いました。会議で何か意見を言いましたか?はい。無駄なコピーが多いと言いました。8番。 7月に京都でお祭りがあるでしょ?ええ、あります。7月に京都でお祭りがあるでしょ?ええ、あります。お祭りそら、ぽえろをぴょらぴょぱれ。このラバイマ、ちょっとまぽえろしいでもらあれ。ええ、しで。たびな。オッケー、あれぴょたあげた。はび、あらそれしんさじろ、じゃあろ、乱臭いね。
red bone နဲ့ bone care တွေကိုလည်လာခဲ့တာဖြစ်ပါတယ်ဒါတော့ part 2ပေါ့လीเนาะအဲ့ဆိုတော့ဆင်စီ part 2ကိုဒီမှာပဲအဆုံးသတ်လိုက်ပါတယ်အဲ့တော့ကျွန်တော်အားလုံးကျေးဇူးတင်ပါတယ်ရကြမယ်လို့လည်းမျှော်လင့်ပါတယ်မိနာဆန်အားရီကတုကိုဇိုင်းမစ္စတာမတ်တာနေဘိုင်ဘိုင်ကြည့်